ချက်ခင်းအစိုးရလက်ထက်ကမီတာကတိုးမြင့်မှုကြောင့်နိုင်ငံရေးလှုပ်ရှားသူများကရန်ကုန်မန္တလေးမြို့ကြီးများမှာမတိုးမြင့်ဖို့ဖျောင်းနိုင်ကိုင်းဆန္ဒပြမှုများရှိခဲ့ပေမဲ့အခုလိုမီတာကတုံးစတိုးမြင့်လိုက်တဲ့အပေါ်လှုပ်ရှားမှုမတွေ့ရလို့အလုံသမားများသမားကအဖွဲ့ချုပ်ကလှုပ်ဆောင်ခြင်းဖြစ်တယ်လို့ပြောပါတယ်။နိုင်ငံရဲ့တဦးချင်းဝင်ငွေပေါ်မူတည်ကမီတာကတိုးမြင့်သင့်ပြီးအခုလိုလှုပ်လိုက်ခြင်းကအလုံသမားအများစုအတွက်အခက်အခဲတွေ့စေနိုင်တယ်လို့မြန်မာနိုင်ငံစက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုံသမားများသမားကအဖွဲ့ချုပ်အထွေထွေအတွင်ရင်မှုကမန္တလေးမြို့မှာပြုလုပ်တဲ့ကမ်ပိန်းတစ်ခုမှာပြောဆိုခဲ့တာပါ။အဲ့တော့အခုကကျွန်တော်တို့ကဒီမီတာကနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့စောင့်ကြည့်နေတယ်ပေါ့နော်အဲကျွန်တော်တို့နေကျွန်တော်တို့နေနဲ့မီတာကအဲကျွန်တော်တို့ပြီးခဲ့တဲ့အစိုးရလက်ထက်မှာမီတာကတိုးတာတိုးမီတာကတိုးတဲ့အခါမှာဒါကျွန်တော်တို့နိုင်ငံရေးလှုပ်ရှားသူများကဒါရန်ကုန်မှာရောမန္တလေးမှာရောကျွန်တော်တို့ဒါမီတာကတိုးတာနဲ့ပတ်သက်ပြီးတော့မှဆန္ဒတွေပြကြတယ်မတိုးဘူးလို့ပေါ့နော်ဖျောင်းနိုင်နေကြပြီးတော့မှဆန္ဒတွေပြကြတယ်ဒါပေမဲ့အခုလိုမျိုးမီတာက2စ3စတိတက်သွားတဲ့အပေါ်မှာဟိုနိုင်ငံရေးလှုပ်ရှားသူများကဟိုတိတ်ပြီးတော့ကျွန်တော်လှုပ်ရှားမှုမတွေ့ရဘူးပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ပထမဆုံးဒါတွေကကျွန်တော်တို့ကစလိုက်တာဖြစ်ပါတယ်မီတာကနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကိုစောင့်ကြည့်တယ်အဲ့တော့ကျွန်တော်အနေနဲ့ဒီမီတာကနှုံးနှားနဲ့ပတ်သက်ပြီးတော့မှသတင်းမီဒီယာတွေနေတဆင့်ပေါ့နော်ဝန်ကြီးဌာနကိုကျွန်တော်တို့ကသိစေချင်တာဖြစ်ပါတယ်အဲ့တော့မီတာကနှုံးနှားတိုးတာကိုကျွန်တော်တို့လက်သင့်ခံတယ်ဒါပေမဲ့ဒီမီတာကနှုံးတာတိုးတာနဲ့အတူကျွန်တော်တို့ရဲ့ဝင်ငွေတွေမြင်မအောင်လုပ်ဖို့လို့လည်းနိုင်ငံတော်အစိုးရမှာတာဝန်ရှိတယ်ဆိုတာကိုဒါကျွန်တော်တို့ကမိမောင်းထုတ်ပြတာဖြစ်ပါအလုံသမားများရဲ့လာစာကရက်တန့်နေပြီးမီတာကတိုးမြင့်ကောက်ခံခြင်းနဲ့အတူကုန်စည်နှုန်းများအဆောင်စည်များတိုးမြင့်လာတဲ့အတွက်အလုံသမားအများစုမှာအခက်အခဲတွေကြုံတွေ့နိုင်တယ်လို့ပြောပါတယ်အခုလက်ရှိမြန်မာနိုင်ငံအခြေခံလာစာကအာဆီယံအဆင့်တောင်မှမမီသေးတဲ့ဝင်ငွေနဲ့နိုင်ငံတကာမီတာကနဲ့နှိုင်းယှဉ်ပြောဆိုဝေဖန်နေခြင်းကမျှတမှုမရှိဘူးလို့ဆိုပါတယ်တကယ်တော့ဟိုအနည်းဆုံးခကြင်းငွေဆိုတဲ့အတိုင်းပဲပေါ့နော်တကယ်လို့လည်းနဲလွန်းနေပေါ့နဲလွန်းဆိုတာအရင်ညီမတို့လိုခလာစာတွေစပြီးပြောင်းလဲသေးကွာညီမတို့တွေအော်တယ်အော်တဲ့ချိန်မှာလူသမားတွေကဘလောက်ရတက်มาတယ်ညီမတို့တောင်းတယ်ပေါ့နော်5,600တောင်းတော့လည်းမရပဲညီမတို့4,100နဲ့ပဲဟိုကျင်းတ်ခဲရတယ်ပေါ့နော်ဒါကြားလေးကနေမှဟိုဝင်ကြီးဌာနအစီအပြေနိုင်တဲ့နှုံထားလို့ရှိရင်လူသမားညှိပြီးတော့ပေးလိုက်တာအခုမီတာကကြီးကတက်တဲ့အချိန်လေးဖြစ်လာတယ်ပေါ့ဖြစ်လာတော့ဘာခက်ခဲရှိလဲဆိုတော့မီတာကနေမဟုတ်ပါဘူးညီမတို့အဆောင်စရိတ်တွေဆိုအရင်5,000ပဲရှိတယ်အခု6,000 9,000ဖြစ်လာတယ်ပေါ့နော်ဖြစ်လာတဲ့ပြုံညီမတို့မှအခုကုန်စည်နှုန်းတွေလည်းတက်လာတာရှိတယ်မီတာကတက်ပြီဆိုရင်ကုန်စည်နှုန်းတက်တယ်ကုန်စည်နှုန်းတက်ပြီဆိုတော့နောက်ကလိုက်ပြီးတော့တက်လာအများကြီးရှိတယ်ပေါ့အဲအဲ့အချိန်တွေမှာအခက်အခဲရှိတာကတော့ညီမတို့ရတဲ့လောက်ခလာစာနဲ့မှမျှတတော့တာပေါ့မိသားစုပြန်ထောက်ပံ့တဲ့နေရာမှာကိုပဲတကယ်ကိုအခက်အခဲဖြစ်နေတာပါအင်းရှိသူကတော့လောလောထတာညီမတို့မှရည်တည်ဖို့တော်တော်ကိုခက်ခဲနေပါလာစာတသိန်းခွဲနဲ့နှစ်သိန်းကြားကအဆောင်စရိတ်စားစရိတ်ပညာရေးကျန်းမာရေးစရိတ်များနဲ့လုံလောက်မြတ်တမှုမရှိဘဲမီတာကစောင့်တက်ခြင်းကအခြေခံအလုပ်သမားများအတွက်ဝန်ထုတ်ဝင်ဖို့ဖြစ်စေပြီးမီတာကတိုးမြင့်ခြင်းနဲ့အတူအခြေခံလာစာတွေတိုးမြင့်ပေးဖို့နိုင်ငံတော်အစိုးရမှတာဝန်ရှိတယ်လို့အလုပ်သမားများတမက်ကအဖွဲ့ချုပ်ကပြောဆိုလိုက်ပါတယ်ကျွန်တော်စင်ကောလင်းပါ